ဥဆက်ပြီးတော့သတင်းဆောင်ပါတွေကိုတင်ပြပါမယ်။ရွေးကောက်ပွဲမှာနိုင်ငံထားတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဥက္ကဋ္ဌဒေါ်ဆန်းစုကြည်သမ္မတဖြစ်ရေးအတားအဆီးတစ်ခုဖြစ်နေတဲ့ပုံမှန်59စာလုံးနဲ့ပတ်သက်လို့လွှတ်တော်ထဲမှာအရေးပေါ်အဆိုတင်သွင်းပြီးဆွေးနွေးပွဲရှိတယ်လို့သတင်းတွေထွက်နေပါဗျ။ဒါပေမဲ့လည်းလွှတ်တော်ထဲမှာအဓိကကြားတဲ့စစ်တပ်ကိုယ်စားလှယ်တွေရဲ့ထောက်ခံမှုရမရဆိုတာကတော့ရှင်းရှင်းလင်းလင်းမသိသေးပါဘူး။အခြေခံဥပဒေပြင်ဆင်ရေးလာလာတွေနဲ့ပတ်သက်လို့လွှတ်တော်ကျင်းပနေတဲ့နေပြည်တော်ကနေ VOA မြန်မာပိုင်းသတင်းတော့ကိုထက်အောင်ကသတင်းပေးပို့ထားပါတယ်ခင်ဗျာ။မျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီဝင်တွေလွှတ်တော်ကျွန်းမှာအစိုးရဖွဲ့နိုင်လောက်တဲ့အထိအနိုင်ရရှိပြီးတဲ့နောက်အစိုးရသက်လက်ထက်မှာနိုင်ငံရဲ့သမ္မတဘယ်သူဖြစ်လာမလဲဆိုတာကပြည်သူအများစုစိတ်ဝင်စားနေကြတဲ့မေးခွန်းတစ်ခုဖြစ်ပါတယ်။ NLD ကိုယ်စားလှယ်တွေအပါအဝင်လူထုတချို့ကလည်းဒေါ်အောင်ဆန်းစုကြည်ကိုသမ္မတအဖြစ်တင်မြှောက်ချင်နေပေမဲ့လည်းဖွဲ့စည်းပုံအခြေခံဥပဒေ59စာလုံးကအတားအဆီးတစ်ခုဖြစ်နေပါတယ်။လွတ်တော်နေ့ရက်စတင်လိုက်တဲ့အခါမှာပုံမှန်59စာလုံးကိုပြင်ဆင်နိုင်မှုဒါမှမဟုတ်ဆိုင်းငံ့မှုအရေးကြီးအစိုးရတွေ့သွင်းမယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်နေပါတယ်။တမရတော်သားကုစလဲတူကတော့ဒီဥတွေကိုဖွဲ့စည်းပုံအခြေခံဥပဒေအရသာဆောင်ရွက်သွားမယ်လို့ပြောဆိုလိုက်ပါတယ်။ကျွန်တော်လည်းဟိုနိုင်ငံတော်ကောင်းမှုအတွက်ဆိုတော့ဒါလက်တွဲဆောင်ရွက်မှာဖြစ်ပါတယ်။ဟုတ်ပါပြီနော်။ဟုတ်ကဲ့ဒီ59စာလုံးနဲ့ပတ်သက်ပြီးတော့အန်ကယ်ရုရှီယာဟိုဘယ်လိုများတုံ့ပြန်သွားလို့ရှိမလဲ။သူတို့တကယ်လို့များတင်လာမလဲ။ဟိုသူတို့ဖွဲ့စည်းပုံအခြေခံဥပဒေတိုင်းမှာလို့ဒီတိုင်းမှကျွန်တော်ဆောင်ရွက်မှာဖြစ်ပါလွတ်တော်ရဲမှာအခြေခံဥပဒေပြင်မှု85ရာခိုင်နှုန်းကျော်အောင်မှာဖြစ်တဲ့အတွက်95ရာခိုင်နှုန်းနေရာယူထားတဲ့တမရတော်သားတွေရဲ့ထောက်ခံမှုရရှိဖို့လိုအပ်ပါတယ်။ဒါအပြင်ပုံမှန်59စာလုံးကိုပြင်ဆင်နိုင်မှုဒါမှမဟုတ်ဆိုင်းငံ့မှုလွှတ်တော်ရုံးမှာစွန့်တင်သွင်းလာမယ်ဆိုရင်လူနည်းစုတိုင်းရင်းသားပါတီကိုယ်စားလှယ်တွေကြမှာလည်းအမြင်မျိုးမျိုးရှိနေကြပါတယ်။ဒီ59စာလုံးဟာလူပုဂ္ဂိုလ်တဦးတယောက်ကိုကန့်သက်ထားတယ်ပေါ့နော်။ဒီပွင့်မလင်းပြောတော့ဒေါအောင်ဆန်းစုကိုသမ္မတမဖြစ်ရေးဆိုတဲ့အခြေခံပေါ်မှာတိဆောက်ထားတယ်လို့ယူဆရလေ။အဲ့တော့ကျွန်တော်ပုဂ္ဂိုလ်ရမြင်တော့59စာလုံးနေပါတော့ကျွန်တော်တော့မကွေးပါနဲ့ပြင်ဘူး။ဒေါအောင်ဆန်းစုကြီးကတော့သမ္မတဖြစ်ထိုက်ပါတယ်နော်။ဖြစ်သင့်တယ်ပေါ့ကြာကျွန်တော်ပုဂ္ဂိုလ်ဆန္ဒပေါ့။တကယ်တော့မှန်တယ်ကျွန်တော်တဘောထားကျွန်တော်တူဦးကြီးရဲ့တဘောထားကြတော့ဖွဲ့စည်းပုံအခြေခံဥပဒေကိုပြဋ္ဌာန်းပြီးတဲ့နောက်လိုအပ်တဲ့ပုံမှန်တွေကိုဆိုင်းငံ့တဲ့ကိစ္စကတော့ကျွန်တော်တို့နည်းနည်းစဉ်းစားတင့်တယ်လို့ပေါ့နော်။နောက်ပိုင်းတွေမှာနော်ဆက်ပြီးတော့ဆက်သွားမဲ့ကာလတွေမှာတကယ်လို့တခြားတော့အစိုးရတခြားတော့အစုအဖွဲ့တခုကထပ်ပြီးတက်လာမယ်။ကိုဖြစ်ချင်တဲ့ကိစ္စမျိုးကိုနော်ဥပဒေအရကန့်တတ်တမ်းမိထားတဲ့ကိစ္စရက်ကိုကြော်လွှားချင်တယ်ဆိုရင်အလွယ်တကူပေါ့နော်အလွယ်တကူပဲဒီလိုမျိုးကိစ္စရက်တွေဆက်လက်ဆောင်ရွက်သွားမှာဘူးတော့ကျွန်တော်တို့လည်းနည်းနည်းစိုးရိမ်တာပေါ့နော်ဒါပေမဲ့လည်းဘယ်တော့ဒီဖွဲ့စည်းပုံအခြေခံဥပဒေရလာပြီးဖြစ်မြင်မဲ့ဒီအကန့်တအခက်ခဲပေါ့နော်ဒီလုံးဝအကျက်တဲတကူလာဖြစ်တဲ့ကိစ္စမျိုးဆိုရင်လည်းအရင်တုန်းကလှုပ်ဆောင်ခဲ့တဲ့အချင်းတွေလည်းရှိခဲ့တော့လေတကယ်လို့ဒီကိစ္စဟာတကယ်ကျွန်တော်တို့နိုင်ငံတက်အရေးကြီးတဲ့ကိစ္စလည်းဖြစ်နေပြီးတော့နော်လုံးဝကြော်လွားနိုင်တဲ့နီလာနဲ့လုံးဝမရှိတော့တဲ့နောက်ဆိုအတုံးတူပြူသွားမယ်ဆိုရင်တော့လေလက်ခံတဲ့လည်းလက်ခံရတာပေါ့လေတကယ်တမ်းကျတော့ရည်ရှည်မှာတော့ဒီလိုမျိုးကိစ္စမျိုးဟိုခဏခဏဆောင်ရွက်တဲ့ကိစ္စမျိုးတော့မဖြစ်တင်ဘူးလို့ဆိုတာနော်ဖွဲ့စည်းပုံအခြေခံဥပဒေပါပုံမှန်တွေကိုအနိုင်ရပါတီကလွယ်လင်းတကူပြင်ဆင်နိုင်ခွင့်ရှိရင်နိုင်ငံရေးအရာတစုံတရာရိုက်ခတ်နိုင်မလားဆိုပြီးစိုးရိမ်မှုတွေရှိနေပေမဲ့လည်းပြည်သူ့လွတ်တော်ဥပဒေကြံကော်မတီဥက္ကဋ္ဌဦးထွန်းထွန်းဟင်ရဲ့အမြင်ကဒီပုံမှန်59စာလုံးကိုအင်္ဂလိပ်လိုဆိုင်းငံ့နေဆိုတာပေါ့နော်ဆိုင်းငံ့နေလို့အင်္ဂလိပ်ပြောတဲ့ဥစားဒီဥစားကအင်္ဂလိပ်ဟိုနိုင်ငံသမိုင်းမှာပေါ့နော်ဒီလိုဆိုင်းငံ့နေတာရကများရှိဘူးပါတယ်နော်အဲ့ဒါပါလဲဆို1948ခုနှစ်ကတည်းကဒါအင်းဆောင်စုကအင်္ဂလိပ်ဥစားလွတ်တဲ့ခါမှာဒါကိုအင်္ဂလိပ်ဆိုင်းငံ့ထားတာရှိဘူးပါတယ်ပေါ့ဒီဆိုင်းငံ့ထားတဲ့ဥစားရှိဘူးပါတယ်ဆိုတဲ့ချက်ပေါ်မှာမူတည်ပြီးတော့တချို့ပညာရှင်များဒါဆိုင်းငံ့လို့ရတယ်ကျုပ်ပညာရှင်များဆိုင်ငံ့လို့မရပါဘူးပေါ့တချို့ခံဆိုပညာရှင်များကတော့ဒီလိုဆိုင်ငံ့လို့ရှိလို့ရှိရင်ဒါအစင်လာဖြစ်သွားမယ်ပေါ့တဲ့နော်ဆင်လာဖြစ်သွားပြီးတော့ဒါဥရီရဲ့သဘောတဘောဝါဒီပြတ်ပါလိမ့်မယ်လို့ဒါတူတူပြောနေကြတယ်ရှိပါတယ်ဒါဒီအားလုံးကအငယ်ပြောလို့လာဒါ view စချက်တွေနဲ့ထင်မြင်ချက်တွေကြီးပါပဲသူတို့ရဲ့ view စချက်တွေသူတို့ထင်မြင်ချက်တွေပုံမှာတော့အငယ်ဘာမှဟိုမှတ်ချက်မပေးလို့ပါဘူး2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်59စာလုံးကတော့နိုင်ငံရဲ့သမ္မတဒါမှမဟုတ်ဒုသမ္မတလုပ်မဲ့သူဟာတခြားနိုင်ငံသားမဖြစ်စေရနဲ့နိုင်ငံခြားအစိုးရရဲ့လက်အောက်ခံမဖြစ်စေရဘူးလို့ဆိုထားပါတယ်။ဒေါ်ဆန်းစုကြည်ရဲ့တားနေရာလုံးဟာလက်ရှိအချိန်ထိပြည်ထိုင်နိုင်ငံသားတွေဖြစ်နေသေးတဲ့အတွက်ကြောင့်မလို့သူဟာဒီဥပဒေပုံမှန်အရနိုင်ငံရဲ့သမ္မတဖြစ်ပိုင်ခွင့်မရှိသေးပါဘူး။လွတ်တော်နေ့ရက်လုံးမှာအများစုနိုင်ရထားတဲ့ NLD ပါတီကိုယ်စားလှယ်တွေကဒီပုံမှန်ကိုအရေးကြီးအစိုးရတွင်တွင်မဲ့မတွင်ဘူးဆိုတာကိုတော့လောလောဆယ်တီးပြုတ်ပြောကြားထားခြင်းမရှိပေမဲ့လည်းပုံမှန်436နဲ့ပုံမှန်59စာလုံးကိုပြင်ဆင်နိုင်ဖို့ကြိုးစားသွားမယ်လို့ကိုယ်စားလှယ်တွေကပြောဆိုနေကြပါတယ်ခင်ဗျာ။